ဦးလေးအဲ့လိုလေးဗန်းနေ ဟာ ဘယ်နေဆိုကြောက်ကွာ ဗန်းနေကပြောကြည့်ပါဦးကဗန်းနေပါ ကြာနေကတော့အဲ့လိုဇောတိကဘွန်းနာမည်ရှောင်းနေ ဗန်းနေအော်တော်အရာတာမနေတော့ဒီဝင်ဇောတိကနာမဇောတိကမြည် အဲ့ဒါဟုတ်တယ်လေအဲ့တိုင်းဖြစ်ရမှာလေ ရှင်ဗန်းနေ ဗန်းနေချင်ပေရဗန်းနေအော်တော် အော်တရှင်ပြောင်းနေတာ ဇော်ဒီကရှောက်တာကွာ ဤကိုင်းနေဇောတိကနာမဇောတိကမြည် ရန်တာမနေတော့ ဤကို တာ င်း ဆိုကိုရင်တာ ဒီ မ တုံးမင်းစီ ဤကိုင်းနေဇောတိကနာမဇောတိကမြည် ဇောတိကနာမဇောတိက မိကုံးကပုံနေပြ အဲ့လိုပြောပါ အတူကပြောလိုက်တာ ပါဠိမြင်အနတ်ထင် အတူကပြောလိုက်တာ ဒီပါ အပမြင်နေသေး ကွာငါသားတွေစာတော်တက်ကုန်ပါဗလားဟမ် ပိုင်းနေစကားပြောလို့ရပြီ ရပြီလား ဦးစင်းမပူလေးမဟုတ်ရပြီ မောဘူလီမိုးလို့ရပြီကပြောပါမင်းကပါဠိလိုပဲပြောတတ်မှာမင်းကပါဠိလိုပြောတာပဲလိုချင်ပါတယ်ဖြစ်ချင်ပါတယ်နော်ကိုစီရတော့နော်ကိုစီရတော့တုံးကြောပါမပြောပါနဲ့တုံးကြောပြောလေဘယ်ပြောစရာမရှိရတော့ဟမ်အဲ့ဒါမရှိအဲ့ဟွာကြီးနဲ့တုတ်မနေနဲ့မျက်နှာကြီးပေါ့မနေနဲ့မင်းအပေါ်တန်းနေထိပေါ့ညလုံးကိုပွင့်တော့ဟမ်ညလုံးကိုမဖွင့်တော့အိုးမျက်လုံးကိုမဖွင့်တော့ အဘလေးအဖေနေတိုင်းဆုံးလိုက်ဒီနေ့အဘလေးဟင်းကောင်းနေတယ်ပြတာပိုင်မစားချင်းဟင်းဒီရင်ပိုင်ဟင်းဒီရင်ကြော်လေးပိုင်တိတ် ညဟင်းသေးရကြောပဲကြိုက်တော့ပေါ့ နော် ဟမ် ပြတာစားလာယူနေ စသားစားယူနေ စားလာယူနေ မငါလိုက်ရအောင်တတိယသေး ဝတာပါလာနေရောကအန်ချစေးပါဝတာလေးသမင်းနဲ့မယုံမသိကွင်းကိုဝတာလေးနဲ့ဝတာကိုဖုံးလိုက်ပြီးသမင်းနဲ့အဲ့နာသမင်းကအုပ်လိုက်ပြီးစားလိုက်တာတပည့်အောင်မတပည့်ချီပါလေတပည့်အောင်မှာဟွာရီဟင်းနဲ့ဝါယူရီထဲအောင်ထည့်ပြတာတပည့်ချီကလည်းအဲ့တပည့်တော့ဝတာတခါလေးထဲတပည့်ချီပြန်ရင်အဲ့သမင်းအုပ်ထားခဲ့တာအဲ့စားအဲ့ဘီရှူရတဲ့နေသားရှူရယူလာမလဲဆုံးပုံညာဆုံးကျရင်ရှူရအောင်ဒီတခါလေးမလောင်းလောင်းတော့ကြောက်တော့မှမီခရီးတော့ငါ မဲငါလိုက်ရအောင်တတိမရဘူးလား အဲ့ဒါကဆူရကြော ညငါပြောတာငါလိုက်ရအောင်မင်းတတိမရဘူးလား ရတယ် ဟမ် ရတယ် ဟမ်ရတယ်တော့ရောဟမ်အဲ့တော့မင်းတို့ဘုန်းကြီးမင်းတွေငါချက်ကျွေးတော့မင်းတတိမရကြဘူးလားရတယ် ကြောက်အဲ့ဒီကြောက်ဝလုံးလေး မင်းကချက်တတ်သေးလား အတီးတော်ဗျာ ဟမ် ညချက်ရသည်ညချက်ရမလား ဟမ် ချက်တယ်ချက်တယ် မင်းကဘယ်လိုချက်မှာ ကြောက် မင်းတကမာကြီးကိုမင်းဟာတကမာကြီးမသနာအေးဘာမအောင်မလဲဘာပြောချင်သေးလဲ ဗျာ တကမာကြီးမသနာအေး အဲ့ဒါနေကောင်းနေကျမကြီးဆိုင်ရဲ့လေ ကျမရေးကဘာဘာအဲလေရပါတော့အဲလေရဟမ် အဲ့လိုလေ အေးအဲ့လိုမျိုးလေးတွေမေးပြောချင်တယ် အာ ဟုတ်ပြီတုံးကြော်မင်းတကမာလေးကိုဘာပြောချင်သေးဟမ် အစီတိုင်းဗျာ ဟမ် နေကောင်းနေတော့ နေကောင်းအောင်နေညာနာတလား ဒီ ဟာမင်းမဲတော်လေ ရ ဒေါသနာလာမင်းကိုဘာပြောချင်သေးရ ကျမကြီးဆိုင် ကျမရေးကိစ္စဘာလို့လဲကျမရေးကိစ္စ ကျမကြီးဘောင်းပါ ကျမရေးမကောင်းပါဆိုလို့ ကျမမကောင်းရင်က မဲသင်္ကန်းကြီးဝတ်ထားပါဦးကွာမဲတကမာကြီးကမဲသင်္ကန်းလေးပါမို့ထားရင်မကြိုက်ဘူးပြမဲသင်္ကန်းလေးပါပတ်ထားအောင်ကိုပဲလေးပါလေ ကြမင်းကြောက်လို့ ဒါသေးဘူးလားပူတာဟုတ် ကြောက်လို့မျိုးလေးပေါ့အဲ့အင်္ဂလိပ်နဲ့အင်္ဂလိပ်ရိုက်နေကြီးညိုစရာ ငါပါတော့ဒီ